ငန်းဥပိ္ခာရီနဲ့အသားချနေလိုက်တာလွမ်းမို့ဆွေးဖို့မြန်လူဖြစ်လာသလားမှတ်ရတယ်မင်းကနေနိုင်မှန်းသိပါတယ်ငါဝါဖြစ်ဖြစ်နေတာအမရာအိမ်မက်ချင်လို့စိတ်ထဲသိမရှိပေမဲ့လက်နူလာမှာဘာဖြစ်မှမျက်ရည်စရီနဲ့ဒီမြရတဲ့ညတွေသိမြနေပြီအမရာမင်းညောင်းမလို့ပြန်မငင်းရင်မိမယ်ကတော့နေစားဘာမီထွန်းတွေနဲ့ဘရန်ဒီပလင်းတွေရဲ့တက်တွေရေအတတရပူရှည်လာတယ်ဆိုတာတွေးချင်မိလို့သာတည်ရတယ်မင်းမရှိရဲ့နော်လူဖြစ်ရတာတိတ်တိတ်ပဲမယ်လေမင်းကိုလည်းပြစ်မတင်ရပါဘူးသူရှိမှအဆင်ပြေမှာဆိုရဲမင်းစကားတော်အတွက်ရေးတဲ့ရှင်တွေကပြစ်ဆက်ပါမယ်ပြမလာတဲ့လမ်းကိုမှရွေးချယ်သွားခဲ့တဲ့မင်းကိုငါမနဲ့ပြန်တွေ့ချင်အမြောင်းလေးနေမှာပါဝချွေးလို့မတတ်မဲ့လူပဲမဲ့ဒေလာအောင်တော့ကျင်ပါတယ်ဆိုတာငါလေးပြောခဲ့တာမဟုတ်ဘူးအမရာမခံစားနိုင်အောင်လွန်းနေနေဘူးအောင်တောက်ပြီးမပြင်းဘူးတွေကိုကိုယုတ်ပြီးပြပြချင်ပါသေးတယ်အဲ့ဒီခါကျရင်ဘင်းလဲဘင်းရဲ့လူသူကိုခဏလောက်မိထားပြပါဘင်းသိချစ်တဲ့သူငါမမောမေမေမင်းချစ်တွေကိုပိုင်ဆိုင်ထားတဲ့သူအားရောချာမိတာဒီလောက်ပါပဲမရာတချို့ချစ်ချင်းမြတ်တာတွေကစသိန်းကမှလွန်မှုများပါရမီပါလာရောနေသလားအမရာဥပမာငါလိုပေါ့မင်းနဲ့ငါရဲ့ချက်ပေါ်ဟောင်းလေးတွေပြန်ကြည့်ဖြစ်ပါသေးတယ်ဘယ်ဘက်လက်ခုံနဲ့မျက်ရည်တုပ်ပြီးငါတယောက်တည်းချနိုင်ရုံပဲဒီထက်ရည်ရွယ်မိပါတယ်မင်းအဆင်ပြေပါစေပေါ့ကမေးမမောင်းမအောင်မောင်းမချစ်ခဲ့တာမှမဟုတ်တာချစ်ပြီးမှလည်းမမောင်းချင်ဘူးပိုင်ဆိုင်ရသည်ဖြစ်စေဆိုးရှိုးရသည်ဖြစ်စေဒီဘဝအတွက်တော့မင်းရနောက်ဆုံးမှာလို့ကဖေရမှသစ္စာဆိုရတာငါတမာပါရဲ့ဒါပေမဲ့မင်းကိုမေးဖို့ထိမချက်ခိုင်ငယ်ဝယ်မလားပြပါပြီလို့စာရမထိုးတာလွဲရင်ဘာလို့ပြီးသွားခဲ့ပါပြီမင်းလေမင်းချစ်တဲ့သူနဲ့ငါလေငါမျက်ရည်တွေနဲ့ငါဒီကွဲမကွဲပဲရှင်ကွဲပြီးကွဲခဲ့တဲ့ကံကိုတော့ငါသိမုံနဲ့မလား